အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်များကန့်ကော knowledge sharing platform channel ကနေပြီးတော့ကြိုးဆိုပါတယ်ကျွန်တော်ကန့်ကော channel ပါအဲ့တော့ကျွန်တော်ဒီတစ်ခေါက်လဲပဲ Facebook နဲ့ပတ်သက်ပြီးတော့အကြောင်းအလဲတစ်ခုတင်ပြချင်ပါတယ်အဲ့ဒါကတော့ကျွန်တော် Facebook ထဲမှာကျွန်တော်မှာရှိတဲ့ friend တွေကိုတပါးသူတွေကိုမမြင်စေချင်ကြပါဘူးတချို့ကလည်းကိုယ့်ရဲ့ဟို Facebook ထဲကနေပြီးတော့တင်ငယ်ချင်းတွေဘယ်သူရှိလဲဆက်ဆက်ဆွတ်ဆွတ်လောက်တာကိုမကြိုက်ပါဘူးခင်ဗျာမကြိုက်တဲ့အခါကျရင်မကြိုက်တော့လည်းပဲကျွန်တော် setting ရ setting မချင်းထားရင်တော့ကျွန်တော်ရဲ့ friend တွေကိုတပါးသူကနေပြီးတော့ကျွန်တော် profile လိုဝင်ကြည့်ရင်လည်းအမြဲတမ်းကျွန်တော်ရှာဖွေပြီးတော့တွေ့ရှိနိုင်ပါတယ်အဲ့တော့အဲ့လိုမျိုးကျွန်တော်ရဲ့ friend တွေကိုမမြင်စေခြင်းဖြင့်ကာကွယ်ထားနိုင်တဲ့နည်းလမ်းလေး setting လေးရှိပါတယ်ခင်ဗျာအဲ့တော့အဲ့ဒါတွေကိုဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်ဒီကန့်ကွက် channel တင်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လေ့လာကြည့်အောင်ပါအဲ့တော့ပထမကျွန်တော်ဒီ Facebook page လေးကိုဖွင့်လိုက်ပါဖွင့်ပြီးရင်ကျွန်တော်ရဲ့ဒီ page ရဲ့ညာဘက်တောက်မှာရှိတဲ့ line 3 line iPhone တွေမှာဆိုရင်တော့ကျွန်တော် page ရဲ့အောက်ဘက်ညာဘက်တောက်မှာရှိတတ်ပါတယ်အဲ့တော့ Android ကတော့ထုံးစံအတိုင်းအပေါ်ညာဘက်တောက်မှာရှိတဲ့ line 3 line ကိုကျွန်တော်နှိပ်လိုက်ပါနှိပ်လိုက်ပြီးရင်ထုံးစံအတိုင်းကျွန်တော် privacy and setting ရဲ့ဘက်ကိုကျွန်တော်setting and privacy ပေါ့နော်ကျွန်တော်အဲ့ဒီကိုဝင်ရမှာဖြစ်ပါတယ်အဝင်ပြီးရင်အောက်မှာကျွန်တော် setting ဆိုတာရှိပါတယ်အဲ့ဒါကိုထပ်ဝင်လိုက်ပါအဲ့တော့ကျွန်တော် setting တဲ့ကိုဝင်ပြီးရင်ကျွန်တော်ဒီ privacy တဲ့က privacy setting ဆိုတာကိုတစ်ခါထပ်ဝင်လိုက်ပါအဲ့တော့အဲ့ဒီမှာကျွန်တော်how people find and contact you ဆိုတဲ့ခေါင်းစဉ်အောက်ကိုသွားလိုက်ပါအဲ့တော့အဲ့ဒီမှာနံပါတ်1 line မှာတွေ့ပါလိမ့်မယ် who can see your friend list ဆိုပြီးတော့အဲ့ဒီမှာများသောအားဖြင့် public ဖြစ်နေတတ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ only me လောက်ထားတယ်အဲ့တော့အဲ့ဒါလေးကိုဝင်လိုက်ရအောင်ပါအဲ့တော့ဒါများသောအားဖြင့်ဟောလိုမျိုးလေးအများစုမှာ public ဖြစ်နေတတ်ပါတယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ profile လိုဝင်ဘယ်သူမှဆိုကျွန်တော်ထဲမှာရှိတဲ့ friend တွေအကုန်လုံးကိုဝင်ကြည့်လို့ရတယ်သူတို့အကြောင်းတွေကိုထောက်ပြီးတော့ရင်လိုက်ရှာပြီးတော့ဖတ်လို့လည်းရပါတယ်ဆိုတော့ကျွန်တော်ကကိုယ်ဆက်ရရှိတဲ့ friend တွေကိုမသိစေချင်ဘူးကိုယ့်အနေကိုကျွန်တော်အေးစစ်စစ်လေးဟာလျှို့ဝှက်ပြီးနေကျင်တဲ့လူတွေနောက်တစ်ခါကိုယ့်ရဲ့မိတ်ဆွေသူများတွေကိုမသိစေချင်တဲ့လူတွေဆိုလို့ရှိရင်ဒီ setting ကိုသုံးလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာသူ့ကိုကျွန်တော်တို့ကအောက်မှာpublic ပြီးတော့ friends accept ဆိုတာရှိအဲ့ဒီအောက်က cmo ဆိုတာလေးကိုကျွန်တော်ဆက်နှိပ်လိုက်ပါနှိပ်လိုက်ရင်အောက်ဆုံးမှာတော့ပုံလေးနဲ့ကျွန်တော် only me ဆိုတာတွေ့ပါတယ်အဲ့ only me ကိုနှိပ်လိုက်ပါအဲ့တော့အဲ့ only me check mark ရပြီဆိုလို့ရှိရင်ကျွန်တော်ရဲ့ friend list ကိုကျွန်တော်တို့ဒီကိုယ့်ရဲ့ page ကိုကိုယ့်အကူကြည့်တော့ကိုယ့် friend ကိုကိုယ်မြင်ရမှာဖြစ်ပါတယ်သို့တော့သူများအပြင်ကနေပြီးတော့တပားသူရဲ့ facebook ကနေပြီးတော့ကျွန်တော်ရဲ့ကျွန်တော်ရဲ့ profile ကိုဝင်ကြည့်ရင်ကျွန်တော်ရဲ့ friend list ကိုသူရှာလို့ရမှာမဟုတ်တော့ပါဘူးရှာတွေ့မှာမဟုတ်တော့ပါဘူးအဲ့တော့ဒီနေ့အဖြစ်ကျွန်တော်တို့ထဲမှာရှိတဲ့ friend list တွေကိုကျွန်တော်တို့ဖျောက်ထားလို့ရနိုင်ပါကြောင်းတင်ပြအပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ post ကိုနှစ်သက်တဲ့ဆိုရင်ဖြင့် like share နဲ့ comment လေးများရေးပေးကြကြဖို့မေတ္တာရပ်ခံပါတယ်နောက်တစ်ခါအထူးသဖြင့်အသစ်သစ်သောပုံကူများအနေနဲ့ပဲဒီကျွန်တော်ရဲ့ channel ကို subscribe လေးလုပ်ပြီးတော့ကူညီပေးဖို့မေတ္တာရပ်ခံပါတယ်အဲ့တော့အနီအောင် subscribe လေးဘေးကခေါင်းလောင်းပုံလေးပါနှိပ်ခြင်းဖြင့်ကျွန်တော်ရဲ့တင်လာတဲ့ YouTube အသစ်ကိုလည်းပဲအချိန်နဲ့တပြေးညီအသစ်သစ်သော YouTube များကိုလေ့လာနိုင်မှာဖြစ်ပါတယ်ဆိုတာကိုတင်ပြရင်ကျွန်တော်ညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ